ပရိသတ်များအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်သလဲရပါတယ်။ဒီတစ်ခါမှာတင်ဆက်ပေးမှာကတော့သမိုင်းတလျှောက်မှာမြန်မာနိုင်ငံကနေထိုင်းနိုင်ငံကိုဘယ်နှကြိမ်သိမ်းပိုက်ဖူးလဲဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။ဒီနေရာမှာသိမ်းပိုက်နိုင်တဲ့ဆိုတာဟာတိုက်ပွဲတစ်ပွဲချင်းအောင်နိုင်တာကိုထဲမတွက်ပဲစစ်ပွဲကြီးတွေဖြစ်လို့တနိုင်ငံလုံးသိမ်းယူနိုင်ခဲ့ခြင်းကိုပဲဆိုလိုတာပါ။မြန်မာကယူရီးယားဒေသကိုဘယ်နှကြိမ်ပိုင်ဆိုင်ခဲ့ဘူးတလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးကျမတို့အနေနဲ့ဘယ်ဆိုင်ကြီးဆရာကဘလို့ရေးသွားတယ်ဘယ်ဒေါက်တာကဒီလိုရေးခဲ့လို့ဒီလိုသူများရဲ့အာပေါ်တိုင်းလိုက်ပြောမှာမဟုတ်ပဲရှေးခေတ်ပြိုင်ရာဇဝင်ခေတ်ပြိုင်ကြောက်စားစားတဲ့ကိုရိုင်းပြနိုင်တဲ့အထောက်အထားများနဲ့သာတင်ဆက်ပေးမှာဖြစ်လို့အမြင်မတူခဲ့ရင်လည်းတမိုင်းဆိုင်ရာအထောက်အထားနဲ့သာညှင်းဆိုပါလို့အရင်ဆုံးပြောချင်ပါတယ်ဒါဆိုရင်စလိုက်ကြရအောင်ပါမြန်မာသမိုင်းကိုရာဇဝင်တွေကဟန်လင်းမျိုးကနေစကြပါတယ်။ကဘာဥပြူတို့ရဲ့ပထမဦးဆုံးမျိုးကိုဟန်လင်းမျိုးလို့ရာဇဝင်တွေကဖော်ပြပါတယ်။ဟန်လင်းမျိုးပြတ်တော့ BC 600စုမှာတကောင်းမျိုးပြဖြစ်လာပါတယ်။ဟန်လင်းမျိုးနဲ့တကောင်းမျိုးတွေဟာနိုင်ငံအဆင့်မရောက်သေးတဲ့မျိုးပြအဆင့်ဖြစ်တာကြောင့်ထိုင်းနိုင်ငံကိုသိမ်းပိုက်ဖို့မဆိုထားနဲ့မြန်မာပြည်ရင်းကိုတော့ဩဇာအာဏာအကုန်မတက်ရောက်ခဲ့ပါဘူး။မြန်မာတနိုင်ငံလုံးအပြင်ထိုင်းနိုင်ငံအထိဩဇာအာဏာတက်ရောက်မဲ့နိုင်ငံကသာသနာတက္ကရာ100ပြည့်နဲ့ BC 400စုခန့်ဒေါက်တာဘောင်မင်းကြီးတည်ထောင်ခဲ့တဲ့ပြည်မျိုးခေါ်တရေခေတ်တရားမျိုးဖြစ်ပါတယ်။ပြည်နိုင်ငံကိုခေတ်ပြိုင်အိန္ဒိယတွေကဗရမာနိုင်ငံလို့ခေါ်ခဲ့ကြပြီးတရုတ်တွေကတော့ပြူနိုင်ငံလို့ခေါ်ခဲ့ကြပါတယ်။ပြူနိုင်ငံဟာလက်ရှိမြန်မာပြည်ထက်သာမကပဲမလေးရှားနဲ့ထိုင်းနိုင်ငံတို့အထိကျယ်ဝန်းကြောင်းကိုတရေခေတ်တရားမျိုးဟောင်းရဲ့ဖျားထောင်ဖျားမှာတွေ့ရတဲ့အတိတရာမင်းကြီးရဲ့ကြောက်စာမှာရေးထိုးသွားခဲ့ပါတယ်။ကြောက်အိုးစာမှာတရေခေတ်တရာနိုင်ငံမှာပိုင်ဆိုင်တဲ့တိုင်းနိုင်ငံပေါင်း100ကျော်ရေးထိုးထားပြီးတောင်ဘက်အခုမလေးရှားအခေါ်ပရှူတိုင်းအရှေ့ဘက်ယနေ့ခေတ်ကမ္ဘောဒီးယားခေါ်ကမ္ဘောဇာပြည်အထိကျယ်ဝန်းကြောင်းရေးထိုးခဲ့ပါတယ်။ဒါကြောင့်တရေခေတ်တရာခေတ်ပြည်နိုင်ငံခေတ်မှာထိုင်းနိုင်ငံဟာပြည်နိုင်ငံထဲမှာအပါအဝင်ဖြစ်တယ်လို့အထက်ပါအထောက်အထားရသိရပါတယ်။မင်းစရာရှိတာကအတိတရာမင်းဟာကိုငချင်းကိုချင်းပြီးကြွားဝချင်းလို့ကြောက်စာထိုးခဲ့တာရောမဖြစ်နိုင်ဘူးလားလို့မင်းစရာရှိပါတယ်။ဒီလိုမေးခွန်းတွေအတွက်ဘေးနိုင်ငံကမှတ်တမ်းတင်တဲ့ခေတ်ပြိုင်သမိုင်းကိုအသုံးပြုရပါတယ်။တရုတ်နိုင်ငံရဲ့ထန်မင်းဆက်သမိုင်းတက်မှာပြူနိုင်ငံရဲ့မြို့တော်တရေခေတ်တရာကိုကျူပေါမြို့ထော်လော်ကျူထူးလီကျွဲစတဲ့အတန်းထွတ်အသုံးမျိုးနဲ့မှတ်တမ်းတင်ခဲ့ပါတယ်။ဒါအပြင်ပြူနိုင်ငံဟာ18ပြည်တော်ရှိကြောင်းမြို့ကြီး6မြို့နဲ့နယ်မြေ298ခုရှိကြောင်းနိုင်ငံအကျယ်အဝန်းကနန်ကြောင်မြောက်ပိုင်းယနေ့ယူနန်ပြည်နယ်တဲဟုံခရိုင်နဲ့မြမနယ်ဆက်ဖြတ်မြင်းတလျှောက်အရှေ့ဘက်ခမာပြည်ခေါ်လူကျန်းလာအထိအနောက်ဘက်မှာထန်းကျူအရှေ့ပိုင်းယနေ့အိန္ဒိယအရှေ့ပိုင်းအာသံပြည်နယ်တို့ပါဝင်တယ်လို့သူတို့ရဲ့အိန္ဒိချင်းပြည်နိုင်ငံအကြောင်းကိုမှတ်တမ်းတင်ခဲ့ကြပါတယ်ဒါဆိုရင်ပကံခေတ်ထက်နှစ်ပေါင်းများစွာစောတဲ့တရေခေတ်တရာနိုင်ငံဟာလက်ရှိထိုင်းနိုင်ငံဒေသကိုပထမဦးဆုံးအကြိမ်ပိုင်ဆိုင်ထားခဲ့ကြောင်းသိရလောက်ပါပြီ။ဒါကြောင့်သမိုင်းပညာရှင်ဒေါက်တာတန်းထွန်းကပကံခေတ်ကိုပထမနိုင်ငံတော်ဖြစ်တယ်ဆိုတာကိုလက်မခံဘဲတရေခေတ်တရာသာပထမမြန်မာနိုင်ငံတော်ဖြစ်ကြောင်းရေးသားခဲ့ပါတယ်။ဒုတိယအကြိမ်ထိုင်းနိုင်ငံကိုပိုင်ဆိုင်ခဲ့ခြင်းကတော့အင်ပါယာတွေဟာဘလို့ပဲကြီးကျယ်ခဲ့သည်ဖြစ်ပါစေ။တစ်ချိန်မှာအင်အားနည်းပြီးပြတ်သုံးကြရတာပါပဲ။တရေခေတ်တရာပြည်နိုင်ငံအင်အားကျဆင်းပြီးနှစ်ပေါင်း1000နီးပါးဖြစ်လာတဲ့အချိန်မှာတော့အနော်ယထာမင်းကြီးကဒုတိယမြန်မာနိုင်ငံတော်ကိုပကံကိုဗဟိုပြုပြီးတည်ထောင်ခဲ့ပါတယ်။အနော်ယထာမင်းကြီးအစပြုခဲ့တဲ့ဒုတိယမြန်မာနိုင်ငံတော်ဟာအလောင်းစီသူမင်း၊နေရပတိစီသူမင်းတို့ရဲ့လက်ထက်မှာအထွတ်အထိပ်ကိုရောက်ခဲ့ပါတယ်။နေရပတိစီသူမင်းသူလူတန်းခဲ့တဲ့ဓမ္မရာဇကဖျားမှာပကံနိုင်ငံရဲ့အကျယ်အဝန်းကိုအခုလိုမျိုးရေးထိုးခဲ့ပါတယ်။တောင်တို့လာတော့ဒဝဲတနင်္လာဤတလင်ကျေးမဆာ၍လနကအထိမြောက်တို့လာတော့တကောင်းငဆောင်ချံအုတ်ဆောင်စာအထိအနောက်တို့လာတော့တစ္ဆာကီရီတောင်ဘင်္ဂလားဒေ့ရှ်အိန္ဒိယအရှေ့ပိုင်းဂင်္ဂါမြင့်ဝမ်အရက်အထိပိုင်ဆိုင်ပြီးအရှေ့တို့လာတော့တန်လွင်မြင့်အရှေ့ဘက်ကမ္ဘောဒီးယားခေါ်ကမ္ဘောစပြည်အထိလို့ရေးထိုးခဲ့ပါတယ်။ဒီတစ်ခါလဲပကံဘရင်တွေကကိုငချင်ကိုချင်ပြီးကြွားဝါတယ်လို့ပြောစရာရှိတာမို့ဘေးနိုင်ငံခေပြိုင်သမိုင်းကိုဖော်ပြလိုက်ရပါတယ်။ယူရီးယားသမိုင်းဆရာမစ္စတာဦးရေးသားတဲ့ယူရီးယားရာဇဝင်မှာပကံမင်းအနုရုဒ္ဓဟာတရုတ်နိုင်ငံတောင်ပိုင်းနဲ့ခမာနိုင်ငံဖြစ်တဲ့ကမ္ဘောဒီးယားနိုင်ငံကိုအောင်မြင်ခဲ့ကြောင်းယူရီးယားတနိုင်ငံလုံးမှာအနော်ယထာမင်းဆော့ရဲ့တကူအာဏာလွှမ်းမိုးခဲ့ကြောင်းအနော်ယထာမင်းကိုအကြောင်းပြုပြီးဗုဒ္ဓအယူဝါဒထွန်းကားစီပင်လာကြောင်းဖော်ပြထားပါတယ်။
ယူရီးယားဘာသာနဲ့ရေးတဲ့စာရန်တွေမှာအနော်ယထာမင်းကိုမဟာဇီယဘယမင်းလို့ဖွဲ့ပေးကြပါတယ်။ရန်သူမှန်သမျှကိုအောင်နိုင်သောကြီးမြတ်သောမင်းကြီးလို့အထိပ္ပယ်ရပါတယ်။ကိုချင်ဆိုင်နာပြည်အထိအနော်ယထာမင်းတိုက်ခိုက်သိမ်းယူခဲ့ကြောင်းလဲဆိုပါတယ်။ဒါအပြင်ယူရီးယားရာဇဝင်တစ်စားမှာပကံပြည်ဖျားများဟာဂျာဝါကျွန်းကစေတီတွေနဲ့ပုံစံတူတာကြောင့်အနော်ယထာမင်းကဂျာဝါကျွန်းကိုလည်းစစ်ချီကြွရောက်ကောင်းကြွရောက်ခဲ့လိမ့်မယ်လို့ဖော်ပြရေးသားထားပါတယ်။အဲ့ဒီလိုပဲကမ္ဘောဒီးယားရာဇဝင်မှာလည်းသူတို့ဟာပကံတပ်တွေကိုနှစ်ပေါင်း30ခန့်တွန်းလှန်ခဲ့ရကြောင်းမှတ်တမ်းတင်ထားပါတယ်။အထက်ပါပြည်ရင်းကြောက်စာနဲ့ခေတ်ပြိုင်ပြည်ပရာဇဝင်တွေအရပကံခေတ်မှာလည်းယူရီးယားနိုင်ငံဟာပကံမင်းတို့ရဲ့အပိုင်ဖြစ်ကြောင်းသိရပါတယ်။တခါတတိယမြန်မာနိုင်ငံတောင်ငူအင်ပါယာခေတ်ဘုရင်တော်မင်းတရားကြီးနဲ့စရုထမြန်မာနိုင်ငံကုန်းမောင်ခေတ်စင်ဖြူရှင်မင်းတို့လက်ထက်မှာပိုင်ဆိုင်ခဲ့ကြတာကိုတော့လူအများသိကြပြီးဖြစ်ပါတယ်။ခေါင်းစဉ်အတိုင်းညီကုန်းချုပ်ရရင်မြန်မာနိုင်ငံဟာယူရီးယားနိုင်ငံကိုတရေခေတ်တရားခေတ်ပကံခေတ်တောင်ငူခေတ်နဲ့ကုန်းမောင်ခေတ်တွေမှာ၄ချိန်တိုင်တိုင်သိမ်းပိုက်ထားခဲ့ပူတဲ့အကြောင်းကိုပြောကြရင်ဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ရပါရဲ့ရှင်။